အားလုံးပဲမင်္ဂလာပါခင်ဗျာ။ဒေဝယူယူ Channel ကပြန်လဲကြိုဆိုလိုက်ပါတယ်။ဝင်လဲဝင်စီတဲ့ကျမ်းမာရေးလဲကောင်းစီတဲ့အစွမ်းထက်ယဒီယာလေးတစ်ခုကိုဆီယာပြောပြပေးသွားမှာဖြစ်ပါတယ်။ဒီနေ့ပြောပြသွားမယ့်ယဒီယာလေးကိုငွေဝင်ချမ်းကျင်တဲ့သူတွေကျမ်းမာရေးကောင်းကျင်တဲ့သူတွေငွေဝင်ကျင်တဲ့သူတွေထီချဲပေါက်ကျင်တဲ့သူတွေသူတီသူတီပေါက်ကျင်တဲ့သူတွေဈေးရောင်းကောင်းကျင်တဲ့သူတွေအွန်လိုင်းရှော့ပင်ရောင်းကောင်းကျင်တဲ့သူတွေအချီရေးအိမ်တော်ရေးစီးပွားရေးလူမှုရေးပညာရေးအဆင်ပြေကျင်တဲ့သူတွေနော်ဆရာအချွေးကျင်ကျင်တဲ့သူတွေအချွေးပြန်ရကျင်တဲ့သူတွေငွေချင်းခက်ခဲနေလို့ငွေချင်းအဆင်ပြေကျင်တဲ့သူတွေလိုရင်းဆန္ဒတွေအများဆုံးပြေဝစေကျင်တဲ့သူတွေတို့အကောင်ဆုံးစွမ်းထက်ယဒီယာလေးတစ်ခုကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်ဒီဒီနေ့ပြောပြသွားမယ့်ယဒီယာကို20ရက်ရှင်းလာ2023ခုနှစ်မှာပြုလုပ်ရမှာဖြစ်ပါတယ်20ရက်နေ့တရက်တည်းပဲပြုလုပ်ရမှာဖြစ်ပါတယ်20ရက်နေ့မနက်9နာရီကနေမနက်7နာရီခွဲတွင်ဟိုဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကော်ဖီတစ်ခွက်ကပ်ပေးပါပြီးရင်ဆရာတို့ခေါက်ဆွဲပြုတ်ပေါ့နော်ခေါက်ဆွဲပြုတ်ကတော့ကိုကြိုက်တဲ့ခေါက်ဆွဲပြုတ်ကိုပြုတ်လို့ရပါတယ်အဓိကတော့ခေါက်ဆွဲပြုတ်ဖြစ်ဖို့ပဲရည်ကြီးပါတယ်အချိုလဲရတယ်ဆက်လဲရတယ်ခေါက်ဆွဲတော့ပြုတ်လဲရတယ်နော်ခေါက်ဆွဲပြုတ်ဖြစ်ဖို့ပဲရည်ကြီးတယ်ခေါက်ဆွဲပြုတ်တပကံရဲ့နော်ဆရာတို့ကော်ဖီတစ်ခွက်ရယ်စီမီးအဖြူရောင်တစ်တိုင်ရယ်ကိုပူဇော်မယ်ပြီး24ပစ္စည်းအချင်းကို17မီးငိမ့်အောင်လို့17ခေါက်ရွတ်ပါမယ်ရွတ်ပြီးပြီဆိုတော့ ਨੇ စူတောင်းရမှာတော့ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကို20ရက်နေ့မှာငွေဝင်ကျမ်းမာရေးကောင်းစေတဲ့ကော်ဖီတစ်ခွက်ခေါက်ဆွဲပြုတ်တစ်ပွဲစီမီးဖြူရောင်တစ်တိုင်ကိုကတ်လူပူဇော်ပါလေကတ်လူရသောစေစနာတော်ဗျာမေတ္တာအကျိုးများကြောင့်တပည့်တော်သည်20ရက်နေ့ကနေစပြီး14ရက်အတွင်းမှာပဲငွေများများဝင်ပါစေငွေဝင်ပါစေကျမ်းမာရေးကောင်းပါစေ96ပါအနာရောဂါကင်းဝေးပါစေဒီကြမ္မကလူနိုင်တန်းနိုင်ပြစေဒီကြမ္မကသာသနာပြုနိုင်ပြစေဆိုပြီးဆရာတို့ဆူတောင်းမယ်ဆူတောင်းပြီးပြီဆိုရင်ဒီယရီယာလေးပြုလုပ်လို့ပြီးပါပြီဒီယရီယာပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကိုလည်း share ထားပေးပါမိမိရဲ့တငယ်ချင်းတွေမိတ်ဆွေတွေဆွေမျိုးတွေမိသားစုတွေကိုလည်းဒီယရီယာလေးကိုပြန်လည်မြဝေပေးပါဆရာတို့ကုသိုလ်ရေးယရီယာကိုပြန်လည်မြဝေပေးတယ်ဆိုတာကုသိုလ်လည်းရသေးတယ်ငွေလည်းဝင်သေးတယ်ကိုယ့်ရဲ့လူဝင်ဆန္ဒတွေလည်းပြေဝသေးတယ်ကိုလုံးတဲ့ယရီယာကလည်းပို့ပြီးတော့အစွမ်းထက်စေပါတယ်အဲ့ဒါကြောင့်မို့ဆရာတို့ဒီယရီယာပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ပါ share ပြီးတော့မှဒီယရီယာလေးကိုဆရာပြုလုပ်ဆောင်ရွက်ပေးဖို့ဆရာပြောချင်ပါတယ်เนาะဒီ20ရက်နေ့အတွက်အချိုးပေးကနေလေးကတော့1နှစ်345ဖြစ်ပါတယ်1ရက်2ရက်3ရက်4ရက်5ရက်ဖြစ်ပါတယ်20ရက်နေ့အတွက်တော့ရှောင်းမှာတော့20ရက်နေ့မှာဝတ်သားမစားပါနဲ့ဝတ်သားစားတာကိုရှောင်ပေးပါ20ရက်နေ့အတွက်အချိုးပေးအရောင်လေးကတော့အနက်ရောင်ဖြစ်ပါတယ်အနက်ရောင်ပါတဲ့အဝတ်စားလေးကိုဝတ်တာအနက်ရောင်ပါတဲ့အသုံးဆောင်လေးကိုသုံးမယ်ဆိုရင်ပို့ပြီးလက်ပွင့်လက်ရွှင်စေပါတယ်20ရက်နေ့မှာဒီကော်ဖီနဲ့ခေါက်ဆွဲပြုတ်ရေရီယာကိုကတ်လူကြရဲပြုလုပ်ကြရဲခေါင်းရသားသမီးအားလုံးငွေဝင်ကျန်းမာရေးကောင်းကြပါလေလို့ဆရာဆုတောင်းပေးပါတယ်အားလုံးပဲကျေးဇူးတင်ပါတယ်